Hi, အားလုံးပဲမင်္ဂလာပါ။ကြကြားရေးချန်လေးကနေပြန်တူဆွေးပါတယ်။ဒီနေ့မှာတော့ကြကြားကဘယ်ရုံးထဲကိုရောက်သွားပြီပေါ့နော်။နောက်ပြီးတော့ကြကြားကိုဘယ်ရုံးအစင်တိုင်းမှာလိုက်ကူမဲ့သူရဲ့ရှိပါတယ်။တင်နာမေကာကရော်ဘင်နဲ့ဖြစ်ပါတယ်။အကြမ်းနဲ့တူဆော့ချင်တယ်ဆိုလို့ရှိရင်လည်းDiscord channel လေးကို server လေးကို join ပြီးတော့လာပြီးတော့ဆော့ခွင့်ရှိပါတယ်။โอเคก็แล้ว background 7 1 by ဖြစ်ပါတယ်နောက်ပြတိုင်းရဲ့အတန်သွင်းထားမှုလို့နောက်ခံ background လေးကြီးပါနိုင်တာကြောင့်မလို့အဲ့လေးကိုတော့ဒီခံပေးဖို့ဒီကပြောချင်ပါတယ်ဆိုတော့အားလုံးပဲ view လေးရတူပါတယ်အခုတော့ level 1 background 1ဖြစ်ပါတယ်ဆိုတော့တွဲပါတယ်အခု trap box ကရမ်းများလေးနောက်ကိုပဲလိုက်သွားတယ်ပေါ့နော်များနောက်ကိုလိုက်ပြီးတော့သွားလိုက်တာအခုရောက်ဖြစ်ပါတယ်ဒါပေမဲ့ကြားထဲမှာတော့ဘယ်လိုတည်ရေးပါတယ်လိုက်တာဦးတော့ဘာတည်ရေးလဲမသိဘူးပေါ့နော်အဲ့လိုလိုက်တာရတော့ရှောင်းပါတယ်โอเคเดี๋ยว level 2ပဲဖြစ်ပါတယ် level 2ကတော့အိမ်ကြီးပေါ့နော်အာဒီကလည်းခဏခဏမြင်မိရဲ့ဒီ background ကြီးက reality ဆန်လို့ရှိရင်ဘူးကြီးချက်ဖို့ကောင်းတယ်အခုကတော့ဒါ top ပေါက်ကိုဘာလို့ top ပေါက်တော့ဖြူလို့မီးတကားပေါက်ကိုရှားရမယ်ပေါ့နော်ဒီအိမ်ကြီးတစ်ခုချင်းစီကို live ဖွင့်ပြီးတော့မိုင်းတကားပေါက်ကိုရှားပါမယ်ဆိုတော့ကျွန်တော်အဲ့တကားပေါက်ကိုရှားတဲ့အထိကိုကြောလိုက်ပါမယ်โอเคတကားပေါက်က3ခုပဲရှိရောလဲဆိုတော့ဒီတစ်ခုဖြစ်ပုံများမယ်โอเคအော်ချစ်ရတယောက်တော့ဝင်သွားရအဆိုလို့ရှိရင်ဒီတကားပေါက်ပဲဖြစ်မယ်ထင်တယ်။သွားကြမယ် Let's go. Okay ဖွင့်ပြီ။ဟုတ်တယ်ရပြီ level 3ကိုရောက်သွားပြီဖြစ်ပါတယ်။အရင်ကမခံပါဘူးဒါပေမဲ့လည်း level များလာတယ်များခံလာမယ်ပေါ့နော်။အော်ဒီ level လည်းမြင်မိတယ်ဒီ level ကျွန်တော်ကြောက်တယ်ဘယ်လိုလဲဆိုရှင်ရေးရပါကွာ။ရေးတော့သွားမှာဆိုတော့ဒါပေမဲ့မြားရေးရှိတော့လွယ်ရလွယ်မှာပါ။ဆိုတော့မြားရေးနောက်ကိုပဲလိုက်မယ်။ Robin ကသူ့နောက်ကိုလိုက်မယ်ပေါ့နော်။သူကမြားနောက်ကိုလိုက်တယ်ကျွန်တော်ကသူ့နောက်ကိုလိုက်ပါတယ်။အဒီလိုပါပေါ့ညကျွန်တော်ဆိုရှယ်မီဒီယာမှာတွေ့ဖို့ကတော့အစင်အောင်ပြောင်းသွားလို့ရှိရရအန်နေရှိပါရဲ့။ဒါကြောင့်လို့ကျွန်တော်ဒီ background water pack background ထဲကနေအမြန်ဆုံးထွက်ဖို့လုပ်ခဲ့ပါတော့။ဒါကတော့ realistic အရင်ဆန်တဲ့ background ကြီးပါတော်တော်မိုက်တယ်။ Okay so let's go ။ဒီလေးဒီကလေ background မဟုတ်ဘယ်နဲ့တိုက်ဆိုရှင်ဒီဆော့လို့ပါပြောကျွန်တော်အိမ်မှာတော်မှကျွန်တော်ဆိုရှင်အိမ်မှာဒီမျိုးအရင်ထားခြင်းလား။ဒီလို background အကြီးရပဲဟုတ်မလဲ။ဒီနေ့ကြည့်ကြည့်ပါတော့။ဒါပေမဲ့ရေရတဲ့လောက်ပဲ။အဲ့တော့ဟာဘလူးဒီဝါဟောကျွန်တော်ဘာလို့လဲဒီဝါကျွန်တော်ကုမဲ့သူဒီဝါလား Don't touch the waterfall အဝါဒါဖို့မထီရဘူးလေ Okay level 2ရရှိရပါမိုက်တွေအောင်ပါကျွန်တော်ရှင်းလေးညာပဲ graphic ကတော့မစိုးဘူးရပါမယ်ဒီဘက်ထင်တယ်နော်ဒီဘက်တော့မြားတကူပြရအောင်မဟုတ်လားဟောဒီဘက်လားဒီဘက်ဆိုလည်းဒီဘက်ပေါ့မူးလိုက်တယ်ကွာအကုန်လုံးကညာဖက်မသွားနေရင်ဘယ်ဖို့သွားလိုက်ပါ Okay ရှိပြီနဲ့ဆိုရင်ရေကူးကလည်းပုံမြင်နေရော။ Okay ရပြီ။ဟိုးကြောက်ချင်ရည်တော့။လေကလေကနဲ့မရောက်ရည်တော့ Okay Okay ဒီနောက်ပိုင်း record လေးကပြတ်သွားပြီပေါ့နော်။ level 10မှာပြင်ရည်။ဆိုတော့အကြာသေးက level 42 ဘလောက်လဲ49ကိုကျတော့ကျွန်တော်ဒီမှာပြရမယ်။ဒါကျတော့သူများ view ပေါ့နော်။ဒါပေမဲ့ play play ဆိုရဲအတူလေးပဲပြပြတော့မှာပါ။ဘယ်လိုဆိုရမလဲဆိုတော့အတူပဲဗျာ။ဒါကတော့ play play ဆိုနေရာပေါ့နော်။သူက level က4 level မှာသူကို Madonna ဆိုတဲ့အကောင့်ပြတယ်လို့အကောင့်ကြီးဒီမှာဒီကျမှာ like တယ်။အဲ့ဒါကိုကျွန်တော်တို့ကပြီးရမှာဖြစ်တယ်။ကျွန်တော်ဆောင်းကတော့များရပါတယ်။ဒီနေ့မှာကျတော့သူကများရမှာပါဘူး။သူရှင်းပြနေရတော့အဲ့လိုအနီအောင်တွေ့ရနေအောင်သွားမယ်ဆိုပြီးတော့ဖြင်းပြနေတာအဲ့မှာကျွန်တော်ကကျွန်တော်အများရှိတဲ့အတိုင်းပဲသွားလိုက်တယ်ကျွန်တော်အများရှိတဲ့အတိုင်းပဲသွားပြီးတော့ရောက်လာရေပေါ့နော်နောက်ကိုပြန်လဲမကြည့်ဘူးမဟုတ်လို့ရှိရင်အဲ့ကောင်ကအယမ်းမြန်တယ်အမြန်တော့ဖွဲ့ကျတော့ ship ကိုနှိပ်ပြီးတော့ဗျာဘဲမှကြည့်မြင်နေတော့အတိုင်းပဲရှေ့ပဲသွားလိုက်တော့အဲ့လိုသွားတာဖြစ်ပါတယ်နောက်တနည်းကတော့ bad wish ပဲဖြစ်ပါတယ်။သူကကြာဒီလိုမျိုးတော်ထဲလူကြီးရောက်သွားတယ်ပေါ့နော်။တော်ထဲလူကြီးပေါ်မှာကျွန်တော်အထဲမှာတော့မြားပါ။ဘာလို့ဒီထဲမှာမြားမှာပဲမသိဘူး။ဒီထဲမှာကျွန်တော်တို့ identity ကိုလိုက်ရှာလို့ရတယ်။ identity ကိုရလို့ရှိရင်ကျွန်တော်တို့ပတ်စံတွေရတယ်။အဲပတ်စံတွေနဲ့ကျွန်တော်တို့အသက်သေးဝင်လို့ရတယ်။တင်းတဲ့တို့ပါတို့ဝင်လို့ရတယ်ပေါ့နော်။ဆိုတော့ပစ္စည်းတစ်ခုတွေ့လို့ရှိရင်အဲ့နောက်သွားလိုက်ပြီးယူလို့ရမယ့်အကြီးကြီးလိုက်ပါ။ယူလို့ရရင်တော့ပတ်စံရပါလိမ့်မယ်။အဲနောက်ပြီးတော့အဲ့မှာကျွန်တော်ပြမယ်ပေါ့။အဆုံးထိပြန်ပြီးပြမယ်။ဒီအပေါက်လေးပေါ့နော်ဒီပေါက်လေးထက်ဝယ်သွားလို့ရှိရင်တော့ skill ကြောက်သွားဖြစ်ပါတယ်။နောက်တစ်ခု background ကတော့infinite garden ပဲဖြစ်ပါတယ်။အဲ့ဒါကကျွန်တော် background ထဲမှာဆိုလို့ရှိရင်အကြိုက်ဆုံးလို့ပြောလို့ရတယ်။ဘာလို့လဲဆိုလို့ရှိရင်ဒါကအရင်လာလို့ပေါ့နော်ကျွန်တော်ကြိုက်တာအရင်လာလို့ပေါ့ဒါကဒါပေမဲ့ save တော့မဖြစ်ဘူး။ तू ကလုံးဝ infinite ဆိုတော့ဗျာအချိန်ပဲအချိန်မှထွက်ပေါက်မရှိဘူးပေါ့အဲ့လိုတော့ပြောကြတယ် background ထဲမှာဆိုရင်
ဒါပေမဲ့ group process မှာဆိုရှင်တော့တော်တော်လွယ်ပါတယ်။သူကတတဲတိုင်းသွားလဲအောင်ပဲဗျာ။တတဲတိုင်းသွားပြီးတော့ရှာမယ့်ပစ္စည်းကလည်းနှစ်ခုပဲရှိရဲ။အဲရေအိုးနဲ့ပန်းသီးနှစ်ခုပေါ့နော်။အဲ့ဒါလေးရှာလိုက်ရင်လည်းပတ်စံရည်ဖြစ်ပါတယ်။ဗီဒီယိုလေးရကြပါတယ်။နောက်ထပ်ဗီဒီယိုလေးတင်ပြပါမယ်။ဆိုတော့အားလုံးပဲတက်တာပါ။နောက်ထပ်ဗီဒီယိုမှာပြန်ချင်ပါသေးရဲ့။